ကျွန်တော် Rider Channel ကိုကြည့်ရှုအားပေးနေတဲ့ညီကောင်မောင်နှမအားလုံးမင်္ဂလာပါဗျဒီနေ့ကျွန်တော်ပြောပြပေးမယ်ဆိုင်ငယ်လေးကတော့ Honda PCA 2022 Model Endless Sport Edition ဆိုင်ငယ်ပဲဖြစ်ပါတယ်ဒီဆိုင်ငယ်လေးကအများစုသိပြီးထားတဲ့အတိုင်းပဲကျွန်တော်တို့စမတ်ကီးလေးနဲ့လာမယ်ဒိုင်ခွက်ကတော့ digital ဒိုင်ခွက်လေးနဲ့လာမယ်ဒိုင်ခွက်မှာသုံးပြထားတဲ့ color လေးက full color ဖြစ်တဲ့အတွက်ကြောင့်မလို့ဒိုင်ခွက်မှာပါတဲ့နာရီတွေ CMS တွေ ကီလိုမီတာတွေကိုနေရောညရောပြပြသားမြင်နိုင်မယ်ပြီးတော့ select button နဲ့ set button ဆိုပြီးတော့ button လေးနှစ်ခုလည်းပါမှာဖြစ်ပါတယ်ရှေ့မီ signal မီနောက်မီအားလုံးကို full black full stroke engine မျိုးစားဖြစ်ပါတယ်။သူ့ရဲ့ engine power 160cc ဆိုပေမဲ့သူ့ရဲ့ mechanical engine power ကတော့1.8 horsepower ထွက်ပါတယ်။ engine ရဲ့အေးခံစနစ်ကတော့ရေတိုင်ကြီးပါတဲ့အတွက်ကြောင့်ရေအေးပေးစနစ်ဖြစ်ပါတယ်။ဆိုင်ငယ်ရဲ့ model နံပါတ်ကိုဆိုင်ငယ်ရဲ့ model chassis မှာဖိနိုင်ကုန်မှာရှေ့ပေါက်မှာကျွန်တော်တို့ရှင်းပြခဲ့တဲ့ဗီဒီယိုတွေထည့်ရအတိုင်းပဲကြည့်လို့ရပါတယ်။ဒီဆိုင်ငယ်မျိုးစား model 2022ဖြစ်တဲ့အတွက်ကြောင့်မလို့ကဏ္ဍ10လုံးမြောက်မှာ N ဖြစ်ပါတယ်။ဆိုင်ငယ်ရဲ့ဖိနိုင်ကုန်အောက်မှာလည်းဆိုင်ငယ် model နံပါတ်ကိုကြည့်လို့ရပါတယ်။ဒီအရှိမဆိုရင်ကျွန်တော်တို့က22လို့ပြထားပြီးတော့သူက8လအထိအမှအဆက်ကလေးတစ်ခုချထားတယ်ပေါ့နော်။အဲဆိုရင်ကျွန်တော်တို့ကဒီဆိုင်ငယ်ဒီ2022 model 8လထုတ်ဆိုင်ငယ်ဖြစ်ပါတယ်။အခုကတော့ဆိုင်ငယ်ရဲ့ရှေ့ဖောက်မှာဆိုင်ငယ် model ကြည့်တာဖြစ်ပါတယ်။ရှေ့ဆုံးကနှစ်ဒီ2022ကိုရည်ညွှန်းတာဖြစ်ပါတယ်။အနောက်က L ကတော့လကိုရည်ညွှန်းတာဖြစ်ပါတယ်။နောက်ဆုံးအနေနဲ့ကျွန်တော်တို့ကဆိုင်ငယ်ကိုဆန်းပြီးတော့မောင်းကြည့်ပါတယ်။ဆိုင်ငယ်ရဲ့ကိုယ်ရဲ့ကြီးနေပေမဲ့လည်းဆိုင်ငယ်ကို handle ကွေ့ရတဲ့အခါမှာပေါ့ဘာရှိတာကိုတွေ့ရတယ်။နောက်ပြီးတော့ဆိုင်ငယ်မှာပါတဲ့ brake system လေးတွေကလည်းကောင်းကောင်းမွန်လှုပ်တယ်။အဆွဲရုံးလေးတွေကလည်းတော်တော်မှအဆင်ပြေပါတယ်။ကျွန်တော်တို့ဆိုင်ကယ်ကိုညင်ညင်အောင်စီးကျင်တဲ့လူတွေအတွက်ဒီ Honda PCA ဆိုင်ကယ်လေးကအဆင်ပြေမဲ့ဆိုင်ကယ်တစ်စီးလို့ပြောချင်ပါတယ်ကျွန်တော်ဒါအိုင်ဒယ်လေးအလုံးလုံးနေရတဲ့ကြောင့်မလို့ဒါဆိုင်ငယ်ရက်နေတယ်အခုဆိုကျွန်တော်တော့ပြန်ဖွင့်ကြမလို့လေးပါဆက်လိုက်တာကျွန်တော်တွက်နေပါတော့ဆက်တော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်တို့ဆွေးနွေးတာတွေလိုအပ်ချက်များရှိသွားရင် comment box မှာလည်းထပ်မံဆွေးနွေးပေးကြဖို့ဖိတ်ခေါ်ပေးပါတယ်ကြည့်ရှုခဲ့တဲ့ညီကောင်မောင်နှမအားလုံးကိုကျွန်တော်တို့ Rider Channel မှာကျေးဇူးတင်ရှိပါတယ်